ဝမေးရွာဟောင်းနေအိမ်ပြောင်းရွှေ့မှုဖြစ်စဉ်မှာရဲတပ်ဖွဲ့လူဆောင်ချက်တွေနဲ့ပတ်သက်ပြီးကျင်းနှဲမှုမရှိတဲ့အတွက်ဝမေးရွာဟောင်းတည်သားခံတွေကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်ဒီသတင်းကိုတော့အောင်ကိုလက်ကပေးပို့ထားတာပါ ပြီးခဲ့တဲ့မက်စလာ29ရက်နေ့ကစလင်းကြီးမြို့နယ်လက်ပတောင်းတောင်ဒေသဝမေးရွာဟောင်းနေအိမ်ချို့ပြောင်းရွှေ့ရွာမှာ ရဲတပ်ဖွဲ့နဲ့ဒေသခံအချို့ရုံးရင်းဆန်ခတ်ဖြစ်ပွားခဲ့ပြီးဝမေးရွာသူနှုတ်ဦးဖမ်းဆီးမှုဖွင့်ခံခဲ့ရပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးဒေသခံတွေကကျင်းနှံ့မှုမရှိတဲ့အတွက်အေဘီလာ၂ရက်နေ့ကဝမေးရွာမှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်ကိစ္စနဲ့ပတ်သက်ရင်းနဲ့ရွာလူကလည်းမနှောက်ယှက်တဲ့အကြောင်းကျွန်တော်ကိုယ်တိုင်ပြောပါမယ်လို့ဥက္ကမကိုယ်တိုင
ဒီကိစ္စနဲ့ပတ်သက်ပြီးရဲတပ်ဖွဲ့တာဝန်ရှိသူတွေကဝမေးရွာကိုလာရောက်ရမှာတုံးဆွဲခဲ့တဲ့အားလေကြီးနမတ်အဝါတက်ထားတဲ့ကားကိုအသုံးပြုခဲ့တာတွေလော်ဒါအောင်ဆန္ဒပြပွဲမှာအများပိုင်းလမ်းကိုပိတ်ဆို့ခဲ့တာတွေကဥပဒေနဲ့ညီညွတ်မှုရှိရလားဆိုတာကိုဒေသခံတွေကမေးခွန်းထုတ်ခဲ့ကြတာပါသူတို့ဒီမှာလာတဲ့ရဲမှုကြီးသူတို့ဥပဒေနဲ့ညီလုပ်ပါလေလုပ်ပါနေတယ်ပြောတယ်သူစီး